89ပေါ့နော်89တလပိုင်း7ရက်နေ့ဟိုစာပါတော့စာပါပြီးတော့ CND ပို့တယ် CND မှာ၄ရက်ပေါ့အဲဒီမှာ7 7ရက်ကအမှုကနမှုဒလာရက်စကစီမှုနဲ့တကုံလူတတ်မှုအဲဒီနမှုက7 7ပြီးတော့ရုံးတယ်ရုံးတယ်ပြီးဖြောင်းချက်ယူတယ်ဖြောင်းချက်ယူပြီးတော့အိတ်စင်တပ်ပို့အိတ်စင်မှာအဆောင်မှာတ냐အဲ့ဒီနောက်နှစ်ယောက်တိုက်တယ်အဲ့တိုက်ခန်းထဲမှာ၄တိုက်ပေါ့၄ရှည်ကိုပို့လိုက်တယ်အဲ့ခန်းထဲမှာ၉ရောက်နေရတယ်ခန်းထဲမှာသူက၁၀ပေ၁၂ပေရှိတဲ့ခန်းပေါ့နော်အဲ့မှာ၉ရောက်နေရဆိုတော့၇ရောက်ကဒီလိုကန်လာ၄ရောက်ကချင်းရင်မရအဲ့လိုနေမှာအင်းရလည်းမလာဘူးမလာဘူးဆိုတော့ဘယ်လိုလိုက်လို့လိုက်ရမှာမသိဘူးအဲ့ဒါနဲ့အဲ့လိုပဲပေါ့နော်ဒီအဲ့ကကြောက်တွေးတာမွေးတာကြောက်အဲ့ဒီခက်ကပကံများတွေအပေါက်တယ်အဲ့ပကံများတွေလာပြီးလို့ရှိရင်ခန်းထဲမှာရှည်ရရောက်နေလူတွေပလတ်စတစ်တွေခင်းတယ်ပလတ်စတစ်ကဲကဲမိကမှသူပဲစမ်းပြီးတယ်ပဲရလဲကလပဲက4 5 6စီပဲပါတာပါရည်ကြီးပဲငပိတွေကလည်းမချက်ဘူးအဲ့လူစားမစားနိုင်ပေမဲ့လည်းဒါမရှိရလူတွေကမတည်အောင်တော့ကြက်တီးရမယ်ဆိုတော့စားတာအဲ့ဒီသူစားတယ်ညနေပဲကျတော့တာလဘောလာတော့အဲ့လိုလာပြီးတော့ဘာမှတခြားအခွင့်အရေးမရှိဘူးကျွန်တော်ရောက်ပြီးတော့လေးရက်လောက်နေမှရေချိုးရတာမင်းပါပဲနေရတာပေါ့ဆိုတော့ကြာဟို CND မှာလဲနေတော့လဲ CND မှာတော်ချပေးတာဒီမှာရှိတော့အဲ့လိုပြီးပြီးတော့ဆိုတော့သူကတော်တော်လေးကိုပြင်ပန်းလာနဲ့စိတ်ညစ်တာလဲပေါ့နော်အဲ့လိုနေရထိုင်ရတာဟိုကဟိုထောင်ထဲရောက်တာလဲပို့ပြီးတော့စိတ်ညစ်စရာကောင်းတယ်အဲ့လိုနေရတယ်အဲ့ဒီကနေပြီးတော့နေလဲရုံးထွက်တယ်ရုံးထွက်တော့ဟိုဟိုကလောက်တော့ပေါ့ပထမတိုင်းရုံးဆက်တိုင်းရုံးဆက်နေရတယ်နောက်ဆုံးရှင်လေးလုံးနှစ်ပတ်လဲဆိုပြီးတော့လမ်းကြီးတွေတပြည့်မှာအခွေထွက်လာအဲ့ထွက်လာသူတို့မှာဒေါကူမန့်တွေတော်ရသွားတယ်အဲ့တော့မရှိဘူးအဲ့မှာဟိုကဘောနော် live တွေရိုက်ထားတဲ့ဟာတွေပါဟိုကထွက်လိုက်တာသူတို့ရှိရောက်သွားတာဆိုတော့စေကုံကိုကောက်ပါလဲအဲ့မှာစေကုံကိုစားဖွဲ့လာတော့တန်လင်ပုံးပေါ့သူတို့အုပ်စုကိုစားဖွဲ့လိုက်ပြီးတော့ဘိုးလာပဲ25ရက်နေပါတကုံမှုနဲ့တည်တံ့ကြပါကြပါတည်တံ့ကြပြီးတော့နောက်မှုကဒလားမှုကဆက်ထွက်နေတယ်ဆက်ထွက်နေတော့အဲ့စစ်ခွင်ရောက်တည်အောင်လည်းပဲအဲ့ဒီမှုကြောင့်ညောင်မှုယုံထွက်တဲ့ကာကြတော့တောက်ချီချင်းခတ်လက်ထိတ်ကခေါင်းဆုပ်ပြီးထုတ်သွားတယ်ထုတ်သွားပြီးစစ်ကုံရောက်တဲ့ကာကြတော့အဲ့ဒီမှာနောက်မှုထပ်စစ်တယ်အဲ့ဒီမှုကရှင်းနေတတ်ကြတယ်နောက်မှုကဒလာယက်စကန်စီမှုဟောဒလာယက်စကန်စီမှုအဲ့ဒီမှုမှာသူကအဲ့ဒီမှာလည်းထူးကြတာတခုဖြစ်သွားအရင်တော့ယုံချင်းနဲ့ရက်တည်းရဲ့အတွင်းပိုင်းမှာပဲဟာ20နှစ်ယုံချင်းဆိုရင်20နှစ်မတိုင်မီပါပဲသူတို့အမိန့်ချတယ်ဒါပေမဲ့အဲ့ဒီလာမှုကြတော့ယုံချင်းရဲ့ကြော်ပြီးတော့မှကြတယ်ယုံချင်းရဲ့လောက်အဲ့မှာဘိုးတို့တောက်ခတ်ပြီးတော့ထည့်ထားပြီးလာမထုတ်နောက်နေ့ကျမှလာထုတ်လုံချင်းထိုက်ယူလို့ပြောတာပေါ့အဲ့မှာအဲ့တက်မှုတွေချအမှန်ကြတယ်ရှင်းနေကြတယ်ဘိုးတို့ဒေတာနဲ့ရှင်းနေပေါ့အဲ့ဒီမှာဘိုးတို့နေနေတယ်ပဲစက်တမ်ဘာ swipe ခုဖြစ်လာစက်တမ်ဘာ90စက်တမ်ဘာစက်တမ်ဘာဟုတ်ကောင်းလေးမှာစာနာပြမှုတစ်ခုအကြီးကြီးဖြစ်တယ်အဲ့ဒီမှာဟိုဟိုတော့အဲ့ဒီတိုက်ကကျိုးတိုက်ကစဖြစ်တယ်လို့တော့ပြောလို့မရဘူးဗောနော်ရှေ့မှာပြိုးနေတဲ့အများကြီးပဲ HS ဝင်လာလေအများကဆွဲဝင်လာတာလေးရှိတယ်အဲ့သူတို့တော့အကုန်လုံးအဆောင်လေးဘာတိုင်မင်းယူပြီးတော့အဲ့မှာအဓိကတောင်းဆိုကြဒီမန်းကဒွန်သားစုကြီးလှုပ်ပီးပေါ့အနာအမြတွဲကြီးပေါ့အဲ့တော့ဒီမိုစီကြီးမှာအဲ့ဒီအချိန်ထိသူကစပါးအထိကိုအနာမလွဲသေးဘူးအဲ့ဒီဒီမန်းသုံးခုတင်ပြီးတော့တောင်းတာပေါ့အဲ့ဒီအချိန်မှာထောင်းမပွင့်ဘူးအမခွင့်ဝင်နဲ့ပိတ်ပြီးတော့ပိတ်ထားပြီးတော့နောက်ဆုံးခွေးတွေလုတ်ပါတယ်လို့9နာရီခွဲ10နာရီလောက်မှထလောင်းရေဝင်လာဝင်လာပြီးတော့သူ့ကိုကေဂိုကြီးဖွင့်ပြီးတော့ဒီဒီမှာစွဲကားရဲ့အတန်ကိုယူလာပေါ့တိုက်တဲပို့တာပေါ့ပို့ပြီးတိတ်မကြဘူးအမိန်တခုဝင်လာဒီမှာအကုန်လုံးထုတ်ရိုက်တော့လာအဲ့ဒီမှာအဲ့ဒီ90နာရီလောက်ကထုတ်ရကြတချို့ဆိုလက်ထိတ်ခတ်တယ်မလောက်ဘူးဟိုခြေချင်းခတ်တယ်မလောက်ဘူးပေါ့နော်ကြတဲ့လူတွေကတော့အားမလို့တော့ဘူးကြိုက်တာ300လောက်မှခွဲပြီးတော့ရိုက်လိုက်တယ်လူပေါင်း100ကျော်ပေါ့အဲ့ဒီမှာအရင်ဆုံးထုတ်ရတဲ့ကံကတော့အဲ့ဒီကဥထွန်းတယ်အဲ့တော့လူကြီးတော်များလည်းရိုက်ခါလာတယ်မှာဟိုနောက်ဆုံးမှမိုးသူတို့နော်တတော်တင်မျိုးဝင်းတို့ဟောမိုးသူတို့ဒါရိုက်တာဆိုတော့တတော်များများရိုက်ခါရိုက်ခါလာဆိုတော့လူလူရိုက်တာလည်းမဟုတ်ပါဘူးဟိုကဘောအပြစ်ပေးတဲ့သဘောမျိုးမဟုတ်ဘူးဒေါသနဲ့ဖြစ်ချင်းနဲ့ပုံလိုက်ဘလို့လူတွေကိုတက်နေပြီးတော့ရိုက်တော့
အဲ့လိုရိုက်ပြီးတော့တချို့17နာရီလောက်မှာတော့တာယာဝတီအုပ်စုကိုတာဝတီကိုတော်တော်အေးချမ်းတော့အုပ်စုပေါ့နော်တာယူကိုတော်တော်ကြီးကြီးတို့တို့အုပ်စုကိုအဲ့နေပဲတာဝတီပို့လိုက်ပို့လိုက်ပြီးတော့အဲ့ဒီဟိုတွဲဘက်မှာရှိတဲ့တိုက်ကိုလည်းပြစ်တန်တိုက်ဖြစ်နေဒီကလူတွေအကုန်ခွဲစစ်ခွေးခွဲနောက်ပြီးတော့စစ်ခွေးညဘက်ကကြတော့စစ်ခွေးမှာစစ်ခွေးမှာတိတ်တဲ့အုပ်စုကိုမနဲ့အစိုးကြီးဆယ်ယောက်တိတ်ကိုပို့လိုက်ဘိုးတို့ကဒီမှာကြံခဲ့တယ်အဲ့နေ့တိုက်ဒီမှာမကြံဘူးအဲ့စိတ်မှာပေါ့အဲ့စိတ်မှာပဲအဲ့လိုတန်ခဲ့ပြီးတော့အဲ့ဒီမှာတော့ပြစ်တန်တော့ပေါ့ပုံစံကြီးထိုင်ရတာပေါ့ပုံစံကတမလင်ခွေထိုင်ပြီးတော့လက်ဆက်ပြီးတော့နှစ်ဖူးနဲ့ကြားနဲ့ထိတာအဲ့ဒါထောင်ကထောင်ဖွင့်နေဆိုရင်မနေ့ပိုင်းအလံတင်တဲ့အချိန်ကစပြီးတော့ထောင်ဖွင့်တန်ချောင်းခေါက်တဲ့တိအဲ့ပုံစံကြီးထိုးတာအဲ့ဝက်အေးစီဆိုလို့ရှင်အခုဒီမှာပေးတဲ့ပုံစံပေါ့နော်ဒီလိုစမ်းစမ်းပေါ့အဲ့ဒါအေးစီရှော့တာဆိုခေါင်းလေးပဲရှော့ဒီလိုပဲရှော့တာလို့ရမှာလုံးလို့မရအောင်အမှန်တိုင်းတော့တိတ်ပြတ်တယ်ညပိုင်းကျတော့9နာရီလောက်ပြီးထိုင်နေရတယ်အဲ့ဒါ45ရက်ကြာအဲ့ထားလိုက်မယ်ဆိုလို့ရှိရင်သူကအေးစီလို့អော်လိုက်တဲ့အချိန်မှာခေါင်းမထောင်နိုင်ဘူးအဲ့လက်ကိုယူခေါင်းနှစ်ခုအောက်ထည့်ခေါင်းပင့်တင်ပြီးတော့တွေးကြတယ်အင်းဘာလို့တင်ပြီးတော့မှထိုင်အဲ့လိုနဲ့တွေးတာလည်းပတ်ပတ်ဆယ်ပေါ့နော်ဟိုစပယ်ထုတ်ကြတယ်လေးခွက်ကြညှက်တယ်မိုးစိငကားမမရိပ်ပြီးတာမျိုးတွေပေါ့အဲ့လိုတွေတောက်လျှောက်လုပ်တယ်တော့ပဲအဲ့ဒါနဲ့ရင်းစင်ပါတော့အဲ့ဒီခေတ်ကတော်တော်ဆိုးတယ်လို့ပြောရမှာပေါ့ဘယ်ခုနှစ်လောက်ကလဲ90ခုနှစ်90ခုနှစ်ကနေပြီးတော့94မှာ93မှာတော်တော်မင်းတည့်ရနေမှာညီလကောင်သူ့အမျိုးသားညီလကောင်ဂျိုဆိုအားတော်အားဖြင့်ဆိုပြီးတော့နေနေဆက်လာမှာပြည်အဲ့ဒီမှာဒေတာ90ကျွန်းဖြစ်သွားတယ်ဟုတ်ဟုတ်ဒေတာ90ကျွန်းဆို28နဲ့နမှုပြအဲ့ဒီကနေပြီးတော့94ကျွန်းလိုက်တော့ကျော်မှာပေါ့တောင်းလို့ရှိတယ်